မွန်ပြည်နယ်ရေးမြို့နယ်မှာမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်ရေးချောင်းပြားဒေသတောင်ကျရေတွေမှာတဖြည်းဖြည်းနဲ့များပြားလာနေပြီးရေကြီးရေလျှံမှုတွေဖြစ်လာနိုင်တာကြောင့်မြေနှိမ်ပိုင်းလူနေအိမ်တွေသတိရှိကြဖို့သက်ဆိုင်ရာတာဝန်ရှိသူတွေကသတိပေးမှုတွေလှုံ့ဆော်နေပါတယ်။လက်ရှိမှာရေမြစ်အတွင်းကိုစီးဝင်လာတဲ့ရေကပုံမှန်ရေအတိုင်းတာထက်ကျောင်းရွာဘက်တွေမှာရေက9ပေဝန်းကျင်အထိမြင့်လာလို့မြေနှိမ်ပိုင်းလူနေအိမ်တွေကိုရွှေ့ပြောင်းနေထိုင်ကြဖို့လဲတာဝန်ရှိသူတွေကတိုက်တွန်းနေပါတယ်ရှင်။